Feel the Rush with Glucorush D, glucose drink. စေယုံနေမှာစောင့်ကြည့်လူနာတွေထားရှိဖို့လိုအပ်တဲ့ယာယီတန့်ဆောက်လုံးမှုအတွက်ခေတ်သစ်ဖောင်ဒေးရှင်းကနေငွေကျပ်300,000လူတန်းတော်မယ်လို့ချေတူဝေကပြောပါတယ်။တန့်တလုံးမှာရေမီအေကွန်နဲ့လူနာ300ဆံဝင်ထိုင်ပြီးနှစ်လတာ900,000သုံးပြုကအတွက်300,000ကုန်ကြမှာဖြစ်ပါတယ်။စေယုံလေးယုံအတွက်တန့်လီလုံးစာ300,000ကုန်ကြမှာဖြစ်တဲ့အတွက်ပါဝင်လူတန်းကြဖို့လူရှင်တွေကိုဖိတ်ခေါ်ထားပါတယ်။ ခေတ်သစ်ဖောင်ဒေးရှင်းကရန်ကုန်စေယုံဝင်းကြီးထဲမှာဆောက်လုပ်နေတဲ့တန့်တလုံးစာ300,000ကိုကနအူးအလှူဖြင့်ရန်ကုန်စေယုံကြီးကိုလှူဒါန်းခဲ့ပြီးထပ်မံလိုအပ်နေတဲ့တန့်တွေကိုလည်းဆောက်လုပ်လှူဒါန်းသွားမယ်လို့သိရပါတယ်။